ကျွန်တော်တို့ Microsoft Word ထဲမှာ table လေးတွေဆွဲပြီးတော့အဲ့ထဲမှာ formula တွက်လို့ရလားဆိုတော့ရပါတယ်ကျွန်တော်အဲ့ဒါလေးကိုတွက်ပြပေးပါမယ်အဲ့တော့ကျွန်တော်အခုဒီမှာနမူနာတွက်ပြဖို့အတွက်ဒီ table လေးတစ်ခုတိစောက်ထားတယ်ပေါ့နော်ကိုကြိုက်တဲ့ table မှာတွက်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီထဲမှာ formula ဆွတ်တက်တော့မယ်ဆိုလို့ရှိရင်ကိုအဖြေရခြင်းတဲ့နေရာလေးမှာကျွန်တော်တို့အရင်ဆုံးကာစာချထားပါတော့ပြီးတော့ table ထဲမှာလည်းကာစာချထားဖို့လိုတယ်ကာစာဒီ table ထဲမှာရှိနေဖို့လိုတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ဒီ table နဲ့ပတ်သက်တဲ့ setting တွေပေါ်ဖို့ဆိုရင်ကာစာဒီ table ထဲမှာရှိနေရမယ်အဲ့တော့မှအပေါ်က design tab နဲ့ layout tab နှစ်ခုကိုတွေ့ရလိမ့်မယ်ပေါ့နော်တကယ်လို့ကာစာဒီအပြင်မှာရှိနေတယ်ဆိုရင်တော့ဒီ table နဲ့ပတ်သက်တဲ့ဆောနာ design tab တွေ layout tab တွေကိုတော့မမြင်ရတော့ဘူးပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ဒီ table နဲ့ပတ်သက်တဲ့ setting တွေကိုမြင်ချင်တယ်ဆိုလို့ရှိရင် table ထဲမှာကာစာချတာအဲ့ဒါဆိုလို့ရှိရင်အပေါ်မှာ design tab နဲ့ layout tab နှစ်ခုကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့အသုံးများတာတော့ layout tab ပေါ့နော်ဒီထဲမှာ column row တွေတိုးလို့ရတယ် formula တွေတွက်လို့ရတယ် alignment တွေချိန်လို့ရတယ်ပေါ့နော် okay အဲ့တော့ကျွန်တော်ကဒီမှာ quantity နဲ့ price ပေါ့နော်ဒီနှစ်ခုကိုမျှပြီးတော့ဒီမှာအဖြေထုတ်ချင်တာဟုတ်ပြီနော်အဲ့တော့ကိုအဖြေလိုချင်တဲ့နေရာလေးမှာကာစာချပြီးတော့အပေါ်က layout tab ထဲကိုသွားပြီးတော့ဒီမှာ data group တွေကပေါ့နော် formula ဆိုတဲ့ button လေးကိုနှိပ်ပေးပါအဲ့တော့အဲ့မှာကျွန်တော်တို့အများဆုံးသုံးတဲ့ formula ဒီ sum ပေါင်းတဲ့ formula ရှိမယ် product မြှောက်တဲ့ formula ရှိမယ်ပြီးတော့နှုတ်တဲ့ formula တွေရှိတယ်ပေါ့နော်အဲ့တော့များသောအားဖြင့်မြှောက်မယ်ပေါင်းမယ်နှုတ်မယ်ဒီသုံးခုပေါ့နော်အဲ့သုံးခုသုံးရတယ်အဲ့တော့ကျွန်တော်တို့ဒီကျွန်တော်တို့ဒီမှာ sum သူ auto ပေးထားတဲ့ဟာလေးပေါ့နော်ညီမချင်း SUN sum ကွင်းစာကွန်ပိတ်ထဲမှာ left ဆိုတဲ့ဟာလေးထည့်ထားတယ်တဘောကတော့ sum ဆိုတာကပေါင်းမယ်လို့ပြောတာပေါ့နော်ပြီးရင်ကွင်းစာကွင်းပိတ်ထဲမှာထည့်ထားတဲ့ left ဒီကျွန်တော်တို့ကာစာချထားတဲ့အကွက်ရဲ့ဘယ်ဘက်ချမ်းမှာရှိတဲ့အကွက်တွေအကုန်လုံးကိုကျွန်တော်တို့ပေါင်းမယ်လို့ဆိုလိုတာပေါ့နော်အဲ့တော့ကျွန်တော်တို့ကာစာချထားတဲ့ကွက်ရဲ့အပေါ်ဘက်ကိုတွက်ချင်တာဆိုရင်တော့ဒီ left ဆိုတဲ့နေရာမှာ above ဆိုပြီးတော့ထည့်ပေးရမယ်ကာစာချထားတဲ့ကွက်ကအောက်ဘက်ကအကွက်တွေကိုတွက်ချင်တာဆိုရင်တော့below ဆိုပြီးတော့ထည့်ပေးရမယ်ပေါ့နော်ကာစာချထားတဲ့ကွက်ကညာဘက်ချမ်းအကွက်တွေကိုတွက်ချင်တာဆိုရင်တော့ right ဆိုပြီးတော့ထည့်ပေးရမယ် top bottom left right ပေါ့နော်၄မျိုးကျွန်တော်တို့ထည့်လို့ရပါတယ် okay အဲ့တော့ကျွန်တော်ကဒီမှာမြှောက်မှာဖြစ်တဲ့အတွက် sum နေရာလေးကိုဖြတ်လိုက်မယ်နော် PRODUCT ဆိုပြီးတော့ရိုက်လိုက်မယ်အသေးရိုက်လည်းရပါတယ် okay အဲ့တော့ညီမချင်း product left ပေါ့နော်ကျွန်တော်တို့ကာစာချထားတဲ့အကွက်ရဲ့ဘယ်ဘက်ချမ်းမှာရှိတဲ့အကွက်တွေကိုမြှောက်ပေးပါဆိုတဲ့သဘောပေါ့နော်ဒါဆိုရင် okay နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့30နဲ့100နဲ့မြှောက်တာ1000ရတယ်အောက်ဘက်ကအကွက်တွေကိုဆက်တွက်ဖို့ဆိုရင်ဆွမ်းနာလို formula button ကိုနှိပ်ပြီးတော့စာရီသွားရိုက်နေစရာမလိုတော့ဘူးအဲ့တော့အောက်ဘက်ကအကွက်တွေကိုဆက်တွက်မှာဖြစ်တဲ့အတွက်အောက်ကအကွက်လေးမှာကာစာချပြီးတော့ keyboard မှာရှိတဲ့ function key F4 ကိုနှိပ်ပေးလို့ရပါတယ် function key F4 ကိုနှိပ်လိုက်ပေါ့နော် okay ဒါဆိုရင်ပြီးသွားပြီကျွန်တော်တို့ဒီအပေါ်ဟာတွေအတွက်အခုပေါင်းမယ်ပေါ့နော်ပေါင်းမယ်ဆိုတော့ကျွန်တော်တို့ total ကဒီအောက်မှာပေါင်းအောင်မယ်နော်ဒါဆိုကာစာချထားတဲ့အကွက်ရဲ့အပေါ်ဘက်ကဟာတွေကိုပေါင်းအောင်မှာပေါ့ဒါဆိုလို့ရှိရင်ကျွန်တော်တို့သုံးရမယ့် formula ဒီညီမချင်း SUN sum ပြီးရင်ကွင်းစာကွန်ပိတ်ထဲမှာ above ဆိုပြီးတော့ထည့်ပေးရမယ်ပေါ့နော်အဲ့တော့ formula ကိုသွားမယ်ဒီမှာသူ auto လဲရွေးထားပေးပါတယ်ညီမချင်း SUN sum ကွင်းစာကွန်ပိတ်ထဲမှာ above ဘာမှရေးစရာမလိုတော့ဘူးနော် okay ဒါဆိုရင်ပေါ်ဟာတွေပေါင်းပြီးသွားပြီအဲ့တော့ပြီးသွားရင်ကျွန်တော်ကဒီမှာ advance မှာစေရန်ငွေကိုထားတော့9000ပေါ့9000ထည့်လိုက်မယ်နော်အဲ့တော့ကျွန်တော်တို့ဒီမှာ9000ထည့်ပြီးသွားပြီဆိုတော့အောက်က balance ပေါ့နော်လက်ကျန်တန်ဖိုးကိုလက်ကျန်ဘလောက်တန်ဖိုး amount ရှိလဲဆိုတော့ကျွန်တော်ဆက်ပြီးတော့တွက်မယ်ဒါတော့နှုတ်ရမှာပေါ့နော်အဲ့တော့ဟို exam မှာဆိုရင်လုံးဝရှင်းတယ်ဒီ8600ရဲ့9000ကိုနှုတ်လိုက်ရင်ရပြီပေါ့နော်ဒီ web မှာကျွန်တော်နည်းနည်းလေးကျွန်တော်ရေးတွက်ရမယ့်ဟာလေးတွေပါတယ်အဲ့ဒါဘာလဲဆိုတော့ကိုတွက်ချင်တဲ့ဒီကဏ္ဍတွေရဲ့ row number corner number ကိုကျွန်တော်တို့သိဖို့လိုပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာ column အနေနဲ့စပြီးတော့ရေးတွက်ကြည့်အောင်အဲ့တော့ကျွန်တော်ဒီမှာနှစ်ပိုင်းခွဲပြမယ်အပေါ်ဟာတွေကတော့ကျွန်တော် column အနေနဲ့ရေးမယ်ဆိုရင် column 1 2 3 4 sorry ABCD နဲ့ကျွန်တော်တို့သတ်မှတ်တယ်เนาะ exam မှာလည်းကျွန်တော်တို့သိလိမ့်မယ် column ကို ABCD နဲ့ပြတယ်အဲ့တော့ဒီအပေါ်ကဟာတွေကိုကြည့်မယ်ဆိုရင် column ABCDE ပေါ့เนาะဒါကတော့ကျွန်တော်တို့အပေါ်ဟာအတွက်ရေးတွက်ပြတာအောက်ကဟာကိုကျွန်တော်ဘာကြောင့်တစ်ပိုင်းပိုင်းနေလဲဆိုတော့ကျွန်တော်က match and center လောက်ထားလို့ match and center လောက်ထားတဲ့အခါကျတော့ကျွန်တော်တို့ဒီမှာဒီ area နဲ့ဒီ area ဆို column နှစ်တိုင်ပဲရှိတယ်တလား column နှစ်တိုင်ပဲရှိတယ်အပေါ်ဟာတွေကိုတွက်မယ်ဆိုရင်တော့ဒီမှာ column တစ်တိုင်နှစ်တိုင်ပြီးတော့ရင်3တိုင်4တိုင်5တိုင် column ကိုကျွန်တော် ABCD နဲ့တွက်မယ်ဆို ABCDE ပေါ့အောက်ကကျွန်တော်ဒီကောင်တွေကို match and center လောက်ထားတာဖြစ်တယ်ဒီမှာ column ကနှစ်ခုပဲရှိတယ်မြင်မယ်လို့ထင်ပါတယ်เนาะသဘောလေးပေါက်လောက်မယ်လို့ထင်တယ်အဲ့တော့ကျွန်တော်ပေါင်းထားတာဆိုတော့ဒီမှာ column နှစ်ခုပဲရှိတဲ့အတွက် column ကို ABCD နဲ့သတ်မှတ်မယ်ဆိုရင် column A column B ဟုတ်ပြီเนาะ column A နဲ့ B ရမှာเนาะ okay အဲ့တော့ကျွန်တော်တို့ဒီ8600တွေကနေ9000နှုတ်မယ်ဒီတိုင်းတန်းနှုတ်လို့တော့မရဘူးသူတို့ရဲ့ column number row number ကိုသိမှဖြစ်မှာเนาะအဲ့တော့ကျွန်တော်တို့ column အနေနဲ့ကြည့်မယ်ဆိုလို့ရှိရင် column ဒီမှာ A ကျွန်တော်တို့လိုချင်တဲ့တွက်ချင်တဲ့အကွက်တွေရှိနေတဲ့နေရာဒီ column B ဖြစ်ပါတယ်
အဲ့တော့ column number တော့ကျွန်တော်တို့သိသွားပြီ B ဟုတ်ပြီနော် row number သိဖို့လိုတယ်8600နဲ့9000ရဲ့ row number သိဖို့လိုတယ်သူတို့ကြတော့ကျွန်တော်တို့ကအကုန်လုံးဒီမှာ table ဒီတစုတည်းဖြစ်နေတာဖြစ်တဲ့အတွက်အပေါ်ကနေစယူမယ် row number ဒီမှာဆိုရင်1 2 3 4 5 6 7ဟုတ်ပြီနော် row number က6နဲ့7 total ရဲ့ row number ဒီ6 advanced ရဲ့ row number ဒီ7ဒါဆို8600ရဲ့ row number ဒီ6 9000ရဲ့ row number ဒီ7 column ကဘာလဲဆိုတော့ B ရမယ်လို့ထင်ပါတယ်နော်ဒါဆိုရင်ကျွန်တော်တို့တွေ့ရမယ့် formula ဒီညီမချင်းထိုးပြီးတော့ B6 ဆိုတဲ့ထဲကနေပြီးတော့ B7 အောင်နှုတ်လိုက်ရင်ရသွားပြီဖြစ်ပါတယ် column ရွေးတက်တာမှားမယ်နော်ကျွန်တော်ကဒီမှာ match and center လောက်ထားလို့ column က2ခုတည်းရှိတယ်လို့ကျွန်တော်ကပြောလိုက်တာတကယ်လို့ဒါကို match and center မလောက်ထားဘူးဆိုရင်တော့ column A B C D E ဒါဆိုလို့ရှိရင် formula ထဲမှာ E6 ထဲကနေပြီးတော့ E7 ကိုနှုတ်ပေးရမှာဖြစ်ပါတယ်ရမယ်နော်အဲ့တော့ကျွန်တော်ကဒီမှာ match and center လောက်ထားတာဖြစ်တဲ့အတွက်အောက်ခြေဒီ column ကဒီမှာတစ်တိုင်းဒီမှာကတစ်တိုင်းနှစ်တိုင်းပဲရှိတာဖြစ်တဲ့အတွက် ABCD နဲ့သတ်မှတ်မယ်ဆိုရင် column A နဲ့ B နှစ်ခုပဲရှိတာဖြစ်ပါတယ်အဲ့ဒါကြောင့်ဒီ balance မှာတွက်တဲ့အခါမှာ B6 ထဲကနေ B7 ကိုနှုတ်ပေးရမှာဖြစ်ပါတယ်ဟုတ်ပြီနော်မှားလို့ရှိရင် तू ကအဖြေမထွက်ပါဘူးအဲ့တော့ကျွန်တော်တို့၄ယောက်ထဲကိုသွားမယ် formula တွေကိုသွားပါမယ်အပေါ်ကဟာတွေအကုန်လုံးဖြတ်ပြီးတော့ညီမချင်းထိုးပါပြီးတော့ရင် B6 minus B 7ဆိုပြီးတော့ထည့်လိုက်ပါမယ်ပေါ့နော်ပြီးတော့ okay နှိပ်လိုက်တဲ့အခါမှာ3600ဆိုပြီးတော့အဖြေထွက်လာပါလိမ့်မယ်ရမယ်လို့ထင်ပါတယ်နော်အဲ့တော့ကို့မှာ table ပုံစံလေးတွေရှိနေမယ်ဆိုလို့ရှိရင်အဲ့လိုမျိုး column rule လေးတွေရေးတွက်ပြီးတော့တွက်ကြည့်ပါအဓိကတော့အနှုတ်ပေါ့နော်အနှုတ်နဲ့ပတ်သက်တဲ့ formula တွေတွက်တဲ့အခါမှာလည်း column rule လေးတွေတော့ရေးတွက်ပေးရပါတယ်မှားမယ်နော် column rule ရေးတွက်တာမှားလို့မရပါဘူး row ကတော့ရှင်းပါတယ်ဒီတိုင်းပဲရည်သွားလို့ရတယ် column မှာတော့ကိုကအောက်မှာ match and center လောက်ထားတယ်ဆိုလို့ရှိရင် ဆဲကွက်လေးတွေပေါင်းထားတယ်ဆိုရင် column ကအောက်ခြေမှာ2ခုတည်းရှိရလားဒါမှမဟုတ်3ခုဖြစ်နေတာလားဆိုတဲ့ဟာကိုတခြားသိဖို့လိုတယ်အဲ့ဒါကိုမှတက်ပြီးသွားပြီဆိုရင် column AB နံပါတ်စဉ်လေးတက်ပေါ့နော် row ကတော့1 2 3နဲ့ကျွန်တော်တွားလို့ရတယ်ဟုတ်ပြီနော်အဲ့တော့ formula ထဲမှာထည့်တဲ့အခါမှာလဲ column နံပါတ်ကိုရှေ့မှာရေးရပါတယ် 6B 7B အဲ့လိုရေးလို့မရပါဘူးကျွန်တော်တို့ Excel မှာဆိုရင်လဲ column ကိုရှေ့ရစခေါ်တယ်ပေါ့နော် B6 minus B7 အဆင်ပြေလောက်မယ်လို့ထင်ပါတယ်နော် okay အဲဆိုရင်စမ်းပြီးတော့တွက်ကြည့်ပါအောင်နော်မရတာရှိလဲကျွန်တော်ကိုမေးလို့ရပါတယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေး subscribe လုပ်ပေးဖို့ပါထပ်ပြီးတော့ပြောချင်ပါတယ်ဗျနောက်ရက်ဒီမှာနောက် video တွေနဲ့တူပြန်လဲဆုံတွေ့ကြပါမယ်ပေါ့နော်